ไอ้เนี่ยไม่ป่าเลย तू ตั้วไอ้มั้ยสรุปบอกเลยเนาะกูตีตีโอเคအဲ့မိုက်ပါရဲ့ထွက်လာတော့ဒါပရိသတ်ကြီးကတော့ပြောကြတယ်ဒါပေမဲ့လည်းဒါနိုင်ငံတကာမှာလည်းရိုက်နေကြတယ်ဒါဟိုပုံစံဆိုတော့လေအဲ့ဒီမော်အဲ့လိုပေါ့နော်ပုံလေးကအရန်တော့ဝင်ကိုအဲ့လိုမျိုးအဲ့လိုမျိုးတော့မဟုတ်အမှန်နော်အခုနော်လုံးဝယောက်ျားစစ်စစ်ဒီမှာလေးတည်တယ် तू တည်တယ် तू တည်တယ်အဲ့ဒါ तू မတည်ဘူး तू မတည်ကြတော့ဘယ်လိုလုပ်ပေးရမှာမသိဘူးတက်တယ်ပြရမှာလို့ဖြစ်နေဟုတ်အဲ့လို romance ပုံတွေကြည့်လိုက်တော့ဘယ်လိုလဲအရန်တော့ဝင်တယ်နော်လုံးဝမူတည်ကောင်းနေရပါအရန်ပဲအရန်လိုက်ဖက်ညီတယ်အရန်လည်းတော့ဟောမောဘယ်လိုမျိုးပြောလဲဒီကောင်ကလည်းဘယ်လိုမျိုးပြောနေလဲဟုတ်ဒီအပိုင်းအကက်ကိုပြောစရာကျွန်တော်တော့မရှိအောင်ကျွန်တော်အခုရပိုင်းကတော့အလုပ်တွေပဲလုပ်နေတယ်ဆိုတိတ်မတွေ့မနေ့ကတော့ပွဲတစ်ပွဲရှိတော့မနေ့ကပွဲမှလည်းမေးကြပါတော့ဟုတ်အဲ့တော့ကိုယ်တိုင်းတဲ့ကဘယ်ကိစ္စမစားသိလားအဲ့လိုမျိုးမသိဘူးကျွန်တော်အမေရအဖြစ်လိုမျိုးပေါ့နော်ကျွန်တော်လည်းဘယ်လိုရိုက်မယ်ဆိုတဲ့ပုံစံမသိဘူးအဓိကယောက်ျားလေးနှစ်ယောက်ရိုက်တယ်ဆိုပေမဲ့လည်းနိုင်ငံခြားမှာဆိုလို့ရှိရင်လည်းအဲ့လိုမျိုးကျန်းတဲ့ပုံစံရိုက်တာရှိဒါပေမဲ့အခုဒီတစ်ခေါက် team ကကြတော့သူကရွေးချယ်ပြီးသားဖြစ်နေ Bromance ပုံကျွန်တော်လည်းအဲ့ဒါမသိဘူးဒါပေမဲ့သူမှဟိုမှာအဝတ်စားတွေရော design တွေအကုန်လုံးစီစဉ်ပြီးတာပေါ့နော် make up ကအစားပေါ့နော်အဲ့တော့သူတို့အတိုင်းပဲကျွန်တော်လောက်ရတာပေါ့တစ်ခါရရင်ကျွန်တော်ဟိုမှာလည်းညင်းတယ်ဒါပေမဲ့ညင်းလို့မရဘူးအလုပ်ဆိုတော့လေလေဟိုဘက်ကလူတွေနဲ့အလုပ်လုပ်ရတာဟိုအဆင်မပြေမှာဆိုတော့ကိုယ်လည်းဘာမှမပြောဘူးသူတို့ idea အတိုင်းပဲရိုက်ခဲ့တာပေါ့စိုးစိုးရွားရွားပုံတွေတော့မတုံးခဲ့ဘူးတော့ပြောခဲ့တယ်ဟုတ်ပါရဲ့ကြတော့အဲ့ချက်ရှိရဲ့ရှိရဲ့ဟာအရင်ကြည့်ချင်ဝိုင်းရှိရဲ့နောက်မှကျွန်တော်ယောက်ျားလေးအရင်ကြည့်ချင်ဒါမှမဟုတ်အပုံတွေမတုံးဘူးပြောခဲ့တယ်ကျွန်တော်ယောက်ျားလေးနှစ်ယောက်ရိုက်တယ်ဆိုတော့နောက်မှဘောလုံးလေးတွေနဲ့ချစ်စရာလေးတွေဘောလုံးလေးတွေနဲ့အဲ့လိုမျိုးပေါ့နော်ဒီမှီထားတဲ့ပုံတွေပါအဲ့လိုမျိုးပေါ့အဲ့ဒါနူးနူးညံ့ညံ့ bromance ပုံစံလေးပြောချင်တာပေါ့နူးနူးညံ့ညံ့ဟာလေးပါဒါမှမဟုတ်အရင်တော့မလုပ်ခဲ့ပါဘူးသူနဲ့လည်းဘလုံးမှမှုမွင်လုံးမှမှုတယ်လို့မရဘူးမှုတယ်လို့မရဘူးပုံရေကောင်တော့မိုက်ပါတယ်ကောင်တော့ကညောင်တော့ချောတော့နော်အဲမိုးကြည့်မိုးကြည့်မယ်နိဒက်စာရောက်နေပြီဟုတ်ဆက်ဆန်းလေးတဲ့ကလန်လာပါဆိုလက်ကပြမအမ်လက်အမော်ကြည့်တယ်ရောရှိလားအင်းညီမတဲ့ရှုတော့တော့ညီမအခုရုပ်ရှင်ရိုက်နေများတော့အဲ့ဓာတ်ပုံပိုင်းတော့တိတ်ပြောင်းမရိုက်ဖြစ်ဘူးပေါ့နော်ဆိုတော့ဟိုဒါတော့အခုပြောကြည့်ရမှာပေါ့နော်ဘယ်လိုရိုက်မှာလဲဘယ်လိုမျိုးလဲဆိုတော့ကြည့်ပြီးတော့လက်ခံပြပါတယ်ဟုတ်ဆက်စီသေးအရင်ကြာအဲ့အဲ့လိုမျိုးဆိုတော့အရင်ဆက်စီဖြစ်တော့မရိုက်ဖြစ်ဘူးဟုတ်ဟုတ်ကဲ့ပါဘောဘောညီဖြစ်တာလို့ရှိတာအာဘူလဲလို့ပေါ့နော်အရင်ပေါ်ပေါ်လော်လော်တွေတော့တိတ်တော့မရိုက်ဖြစ်ဘူးแน่ๆเลยอะลิเทลี่ว่ะอะลิเทลี่ว่ะยายว่ะซวยนะจ๊ะว่ะเอลิเทลี่ยายซวยมะละคันไม่ซวยซวยคาไรซูกูเนี่ยว่ะอัจฉินเป็นแล้วกูอ่ะเนี่ยเอาบ้าไม่ถูกเป็นอ๋อจาชั่วเนี่ยละตะโบมะคันน่ะซวยเลยนะมาลาบ่ได้ลาบ่ลาบ่บ่จ้าอะจรเอาอလုံးแน่สรแล้วเปล่าไม่เอาบ่เนาะอ่ะดาแม้ตัวเปล่าเอ้อหลุยายจะเพ่นี่เพ่นี่พี่ดาแม้จรเปล่าพี่ตาบ่โหมณีรองก็เลยพี่บ่ได้เมนสั่นเย็บไปเลยไปไฉ่ตาบ่โอเคบ่อ่ะสรจ้าดาก็รอพูดชุบบ่โอเคแล้วนี่กันแล้วนี่จะพูดเลยสรละกันဒါပေမဲ့ဇလန်အနေနဲ့ကျတော့ကျွန်တော်ဟိုကျွန်တော်အရင်တော့တခုကမ်းလမ်းပို့ကျွန်တော်အဲ့ဒါတော့မရိုက်ခဲ့ဘူးပေါ့နော်ဒါပေမဲ့အခုဟိုအဲ့လိုကမရိုက်ဖြစ်ဖို့တော့များပါတယ်ဒါပြောလို့လည်းများသေးဘူးလို့နော်ဒါဘာလို့ရှိတယ်မသိသေးဒါပေမဲ့နောက်ဒါပေမဲ့နောက်နှစ်ထဲမှာတော့အဲ့လိုမျိုးဒီ romance ကလေးရိုက်ဖို့ရှိတယ်ဒါပေမဲ့မင်းသမီးနေပါပဲစီတူနေရနော်စီတူနေရကိုကိုကြီးကိုဟော romance ရောဒါတော့အဲ့လိုပုံစံလေးပဲရိုက်ရမှာပေါ့နော်ဟုတ်တယ်မလားကိုဟုတ်ပထမ outfit 1 outfit တော့ကျတော့ကျွန်တော်ကမှီရတယ်အဲ့ဒါမဲ့အဲ့ဟာကျတော့အတိတ်အစင်မပြေဘူးလေကျွန်တော်ကခန္ဓာကိုယ်နည်းနည်းကြီးရဆိုတော့အဲ့တော့သူကစပင်းနဲ့ရှိတော့သူ့ကိုပဲမှီခိုင်းတာနောက်ဝစ်ဆုံးတယ်သူမှီပြီးတော့ကျွန်တော်အကုန်ဖတ်တာဖတ်တယ်ဆိုတော့အဲသူကဟိုမဖတ်လို့ရှိရင်ဓာတ်ပုံစံဖတ်ခိုင်းတာမဟုတ်အဲ့လိုမဟုတ်နောက်တစ်မျိုးဖတ်ခိုင်းအဲပုံစံမျိုးတော့ဖတ်တာပေါ့နော်အဲ့လိုမျိုးမျက်နှာချင်းချင်းတော့တော်တော်ကက်တယ်တော့အဲ့ shooting ပြီးပြီဆိုတော့နေ့အောင်စလုံးကဟာဆဲကြတာဝေးသွားကြမှာလို့အမတရတယ်များရှိပါဟုတ်အော်ဒါအနုပညာဆိုတော့လေဒါကတော့ရိုက်ကူရမှာပဲပုံပေါ်ရမှာပဲဆိုတော့အဲကိုလဲဝါဒနာပါတဲ့အလုပ်ဆိုတော့ဘာလို့ကိုပြန်ဖဲ့နေတယ်ဒီမလေးတော့တယောက်တည်းနဲ့မရအောင်နှစ်ယောက်ကိုပြန်ဖဲ့ဒီနှစ်ယောက်လဲตัวนาปาสรเลยปูนี่ตะเวนมาแล้วมาเดินนี่อันนี้ลง
ซีเนาะโอเคป่ะเราอนุปัญญามองน้องมาเลยโอ้ชิคกี้อาไปในประเทศจีอาลงจ้ํามาป่ะเสร็จน่ะป่ะดิเราเลยเสร็จไปอาไปป่ะอายจุซันนี่ป่ะเจซุป่ะเจซุป่ะตุ้ยมั้ย